တခါတော့တက္ကသိုလ်မှာဇလံတွေ့မှာဆိုရင်အကူကကိုကိုလက်နေရာကနေပြီးတော့ပေါင်ရထားပါတယ်ကိုကိုလက်ကာရက်တာကဘယ်လိုပုံစံမျိုးလဲဆိုတော့အဓိကဟိုတက္ကသိုလ်အချက်ဇလံကပေါ့နော်အဓိကခင်လေးနဲ့ထုံးဝေရဲ့အချက်ဇလံအဲ့ခင်လေးနဲ့ထုံးဝေအချက်ကိုမှကိုကိုလက်ကြတော့ဒီခင်လေးကိုတစ်ဖက်သက်ပေါ့နော်လက်ထပ်ဖို့အတွက်ကြိုးစားရတယ်ဟိုမိပါချင်းသဘောတူထားရတယ်အဲ့ခင်လေးနဲ့ထုံးဝေတို့ရဲ့ချက်ချင်းကိုခွဲတဲ့လူပေါ့နော်ဆိုတော့မွေကုံမောက်တယ်နောက်ပြီးတော့အချစ်ကိုတန်ဖို့မထားဘူးအဲ့လိုမျိုးအဓိကတော့ဟိုပါပေါ့ V-Lane ပေါ့အဲအဲ့လိုမျိုးပေါ့ဟုတ်ပေါင်းထားပါတယ်အဓိကတော့ဟိုပါပေါ့ V-Lane နေရာကနေပြီးတော့တိုးဆောင်တယ်ပြိတ္တတွေကမုန်းတယ်ဆိုရင်ဒါကောင်းတဲ့ရလတ်တစ်ခုပဲလေဟုတ်တယ်ဒါကိုယ့်ရဲ့ V-Lane စက်ရုပ်ကိုမှန်တယ်ပေါ့နော်ပေါ်တယ်ဆိုတဲ့မျိုးအဲဒီလိုမျိုးကိုယ်အကောင်းမမြင်ဘူး V-Lane မှာတိုးဆောင်နေရတာနဲ့ V-Lane လို့မမြင်ဘူးဆိုရင်ဒါကိုယ်တိုးဆောင်နေတာချိုးရင်းနေပြီပဲပေါ့နော်အကြိမ်များအဲ့လိုမျိုးကိုယ်အကောင်းမြင်ကြရတယ်ပေါ့နော်ကိုကိုလက်မကောင်းမြင်နေဆိုရင်တော့ဒါကိုရဲ့လှုပ်ဆောင်မှုကအောင်မြင်တယ်ကိုကိုကိုလက်ကာရက်တာမိတယ်ဆိုတော့ဒါပြောရတာပေါ့နော်အကို V-Lane နဲ့တိုးဆောင်တာလေပထမဆုံးကနောက်ပြီးတော့အကိုခုနကပြောသလိုပေါ့နော်အကိုဇလန်းတွဲမှာအကိုစင်းနေနေများတယ်ဆိုရင်လည်းဒါအကိုရဲ့ဒါဒုတိယမြောက်ကားဆိုတော့တော်တော်တော့ဟိုတာဝန်ကြည့်ရပါတော့ဟုတ်ဒီကားရိုက်တော့ဆိုရင်အကိုအရန်အကိုဟိုပါပေါ့နော်ဟိုဘယ်လိုပြောမလဲအရန်ဘဝင်မကြတော့မဟုတ်ပေါ့နော်ဘယ်လိုပြောအားမရလည်းမဟုတ်ပါဘူးဘယ်လိုပြောဟိုကိုတို့တိုးဆောင်ပြီဆိုတာနဲ့အကုန်လုံးကကြည်လိုက်နေလွယ်လေးတွေပစိုးလေးတွေနဲ့အဲ့လိုចောင်းသားဘွားတွေပဲကွာအဲ့လိုတက္ကသိုလ်ဝင်ထဲမှာတိုးဆောင်ကြအကိုကြပြန်တော့ဂျင်းမောင်းပြီနဲ့အဲ့လိုအပေါ် jacket ကြီးနဲ့ဟိုလာအကိုကចောင်းသားမှမဟုတ်ဘူးလေဟိုတော့သူတို့တိုးဆောင်တာကိုကြည့်ပြီးတော့သူအကိုရမ်းတိုးဆောင်နေတာသိတယ်မလားတက္ကသိုလ်ကားမှာကွာတက္ကသိုလ်ចောင်းသားတွေနဲ့ vibe နဲ့ဆိုဘယ်လောက်မိုက်မလဲပေါ့နော်ဒါပေမဲ့အကိုကကြတော့ဒီလိုမျိုးတိုးဆောင်လာဆိုတော့အဲတမျိုးပေါ့နော်ရလက်ကအဲဒီကားမှာကျတော့ဒီတက္ကသိုလ်ကျောင်းသားတွေရဲ့ပုံစံတိုးဆောင်တဲ့အခါကျတော့ဟိုကြည်ရတဲ့ပရိသတ်တွေနေလာတယ်တကယ်ကိုကျောင်းသားတွေရဲ့သူတက္ကသိုလ်ကျောင်းတက်တုန်းကပေါ့နော်အဲဟိုပါပေါ့အမှတ်တရတွေကိုပြန်ပြီးတော့ရမယ်လို့ထင်ပါတယ်ဟုတ်အခုလည်းဂျိုက်တုန်းကလည်းအမှတ်တရတွေအများကြီးပေါ့နော်အရင်ကတက္ကသိုလ်တုန်းကပုံစံလေးဆိုအများနဲ့အမှတ်တရရခဲ့ပါတယ်ဒီကားကတကယ်နာမည်ကြီးဝတ္ထုပေါ့နော်အဲဆရာနွန်ဂျာတန်းရဲ့တကယ်နာမည်ကြီးဝတ္ထုအများစွာထဲမှာဒါတစ်ခုပေါ့နော်တကယ်တခါတော့တက္ကသိုလ်မှာဆိုဇလန်တဲ့ဝတ္ထုဖတ်ပြီးသားသူတွေဆိုရင်လည်းဒီကားကိုလည်းဒီဝတ္ထုကိုလည်းအရင်သဘောကျကြတာပေါ့ဆိုတော့ဒါကြီးကိုပြန်လဲပြီးတော့အဲ series 2အနေနဲ့ပေါ့နော် MRD 4မှာပြန်လေးပြီးတော့ကြီးရှိတဲ့အခါကျရင်လည်းပြည်သက်အားလုံးကလည်းစနစ်တက်မယ်လို့လည်းယုံကြည်ပါရတယ်။နောက်ပြီးတော့ဒီကားထဲမှာပါဝင်ထားကြတဲ့သူတွေအားလုံးကလည်းသူ့ရဲ့တက်ဆိုင်ရာအခန်းကဏ္ဍတွေမှာအကောင်းဆုံးစူးစမ်းထားတယ်ပေါ့နော်။ဆိုတော့ပြည်သက်တွေလည်းဒီကားလေးကိုအဲကျွန်တော်တင်းရနေကနေပြီးတော့တောက်ကြနေအထိပေါ့နော်။အည8:45မှာကြီးရှိဖို့အားပေးဖို့အတွက်လည်းဖိတ်ခေါ်ချင်ပါတယ်ခင်ဗျ။